ဒီဗီဒီယိုလေးမှာတော့ Excel ရဲ့ formula တွေကမှတခုဖြစ်တဲ့ Weekday function ရဲ့လုပ်ပုံကိုကျွန်တော်တို့လေ့လာကြည့်ကြမှာဖြစ်ပါတယ်။သင်ခန်းစာဗီဒီယိုမစခင်ကျွန်တော်ရဲ့ F1GC YouTube channel နဲ့မိတ်ဆက်ပေးပါရစေ။ကျွန်တော်ရဲ့ channel မှာကွန်ပျူတာဖုန်းနည်းပညာဆိုင်ရာသင်ခန်းစာတွေကိုဝင်မြပေးနေတာဖြစ်တဲ့အတွက်မိတ်ဆွေတို့အလည်တကူဝင်ရောက်လေ့လာနိုင်ဖို့ဒီ channel လေးကို subscribe လုပ်ပြီးထားဖို့နဲ့ကျွန်တော်ဗီဒီယိုအသစ်တင်နိုင်သိရှိနိုင်ဖို့အတွက် notification ခေါင်းလောင်းလေးကိုနှိပ်ပေးထားကြပါအောင်ခင်ဗျာ။ Okay weekday function ကဘယ်လိုလုပ်တာလဲကျွန်တော်တို့ week ဆိုတာရက်တစ်ပတ် day ဆိုတာရက်เนาะအဲ့ဒီတော့ကျွန်တော်တို့ကဒီရက်တစ်ပတ်ဆိုတာ9ရက်ရှိတယ်ပေါ့เนาะအဲ့9ရက်ထဲကနေပြီးတော့ကျွန်တော်တို့အလုပ်လုပ်ပေးတဲ့ function ဖြစ်ပါတယ်အဲ့တော့ returns in number เนาะကဏ္ဍတစ်ခုကိုကျွန်တော်တို့ပြသပေးမယ် from 1 to 7တစ်ကနေ9အထိကဏ္ဍတစ်ခုကိုပြပေးမယ်เนาะကျွန်တော်တို့ဒီ formula ကိုသုံးပြီးရေးလိုက်တိုင်းထွက်လာမယ့်အဖြစ်ဒီတစ်ကနေ9အတွင်းမဲ့ဖြစ်မယ်เนาะတစ်ကနေ9အထိကဏ္ဍနေပဲဖြစ်မယ် identifying သတ်မှတ်ထားတော့ the day or the week or the day ရက်စွဲရက်เนาะဒီတစ်ပတ်ထဲမှာပါဝင်တဲ့เนาะဘယ်နှရက်မြောက်ရက်လဲเนาะဆိုတော့ကျွန်တော်တို့ကဏ္ဍနဲ့ဖော်ပြပေးမှာဖြစ်ပါတယ်အဲ့တော့ formula ကเนาะ weekday serial number ဆိုတာ date ကိုပြောတာเนาะပြီးရင် return type เนาะ return type ကဘာနဲ့ထုတ်ချင်တာလဲเนาะအစိုက်တဲ့ပြင်ဒီဟာလေးပြောမယ်အဲ့အတွက်ကျွန်တော်ကဒီမှာဇာတ်တစ်ခုပြုလုပ်ထားတယ်เนาะ return type နော် return type ရှိတယ် number return ရှိတယ်နောက်တစ်ခုက serial number result ဆိုပြီးတော့ကျွန်တော်တို့ဒါဇာတ်လေးပြုလုပ်ထားတယ်အဲ့တော့ return type ဒီ1ကနေ2 3ဆိုပြီးရှိတယ်ဒီ return number တွေ return type နေရာမှာ return ခု number တွေကိုကျွန်တော်တို့ထည့်ပြရမှာဖြစ်တယ် number တွေထည့်ပြရမှာဖြစ်တယ်เนาะ1 2 3အပြင်4မရှိဘူး5မရှိဘူး6မရှိဘူး7မရှိဘူးเนาะ8 9 10မရှိဘူး11 12 30 40 50 60 70ဆိုပြီးရောက်ပါတယ်အဲ့တော့ကျွန်တော်တို့က return type ကျွန်တော်တို့ထည့်လိုက်တဲ့ return type ဒီတစ်ဖြစ်တယ်ဆိုရင်ကျွန်တော်တို့ number return ဖော်ပြပေးမယ်ကျွန်တော်တို့ဒီ number ဒီဘာတွေဖြစ်မလဲဆိုတော့ number 1 Sunday through 7 Saturday เนาะကျွန်တော်တို့ကပုံမှန်ဆိုရင်တနင်္ဂနွေတနင်္လာဆိုပြီးတော့ကျွန်တော်တို့ကဒီစတာဟုတ်အဲ့တော့အဲ့ဒီအတွက်ကျွန်တော်တို့က1ဖြစ်တယ်ဆိုရင်ကျွန်တော်တို့ရဲ့သတ်မှတ်ထားတယ်ကျွန်တော်တို့တနင်္ဂနွေတစ်ရက်တက်ဆိုရင်တနင်္ဂနွေနေ့ပြပေးမယ်เนาะအခုကျွန်တော်တို့ထည့်လိုက်တဲ့ရက်စွဲဒီတနင်္ဂနွေနေ့ဖြစ်တယ်เนาะအဲ့တနင်္ဂနွေရဲ့နံပါတ်ဒီ1ဖြစ်တယ်ဒါ return type ပေါ်မှာမူတည်เนาะကျွန်တော်ထည့်လိုက်တဲ့ return type ပေါ်မှာမူတည်ပြီးတော့ပြက်ဂရိတ်နဲ့တော့ကျွန်တော်တို့ကွဲကျင်ကွဲသွားလိမ့်မယ်အဲ့တော့ return type ကိုပဲကျွန်တော်တို့ကဒီထည့်ပေးဖို့လိုအပ်ပါတယ်return type ကကျွန်တော်တို့ကဒီကျွန်တော်တို့ရဲ့ဒီနိုင်ငံတကာ3တနင်္ဂနွေတနင်္လာဒီရက်တစ်ပတ်ရဲ့အစဖြစ်တယ်ဆိုရင် return type ဒီ1ကိုထည့်ပေးအဲ့ဒါမှလည်းကျွန်တော်တို့ကဒီမှာတနင်္ဂနွေဒီတစ်ကနေစားတယ်เนาะစနေခွန်မှာစုံးတယ်ဆိုတာမှန်မှန်ကန်ကန်ပြပြီတကယ်လို့ကျွန်တော်တို့ဒီအခြားနိုင်ငံတကာပေါ့နိုင်ငံတကာမဟုတ်ဘဲနဲ့တခြားနိုင်ငံတွေကသူတို့နိုင်ငံလိုက်ကျွန်တော်ရက်တစ်ပတ်ကိုစားတဲ့ရက်တွေရှိတယ်เนาะငါတို့နိုင်ငံရက်တစ်ပတ်ကเนาะကျွန်တော်တို့ကဒီတနင်္လာနေ့ကစားเนาะတနင်္လာနေ့ကစားတယ်ဆိုတဲ့ဟာတွေရှိတယ်เนาะအဲ့တနင်္လာနေ့ကစားတယ်ဆိုရင်ကျွန်တော်တို့ရဲ့ရက်ဆွဲထည့်လိုက်တဲ့စီဂျန်ကရက်ဆွဲတကူကဘယ်နှစ်ရက်မြောက်မှာဖြစ်နေမလဲဒီတစ်ပတ်ရက်ဘယ်နှစ်ရက်မြောက်မှာကြာနေတာလဲစိုက်တယ်ဒါမျိုးသိကျင်တဲ့အခါမျိုးမှာကျွန်တော်တို့ကတွက်ပြတာဖြစ်ပါတယ်အဲ့ကျွန်တော်တို့ကဒီကောင်ကအဓိကတော့အသုံးတော်နေတယ်ဒါပေမဲ့သုံးကြတယ်เนาะသုံးကြတယ်ဆိုတော့ကျွန်တော်တို့ဒီခုဒီရက်ကကျင်းဒီတစ်ပတ်ထဲဘယ်နှစ်ရက်မြောက်လဲကွာတွက်လိုက်စမ်းဘယ်နှစ်ရက်မြောက်မှာကြာနေတာဆိုတဲ့ဟာမျိုးတွေတွက်ဖို့လိုလာတယ်ဆိုရင်တော့ကျွန်တော်ဒီ formula function လေးကိုသုံးပြမှာဖြစ်ပါတယ် okay ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီ return type က2ဆိုရင်တနင်္လာနေ့စမယ်เนาะနောက်တစ်ခုကဒီ3လို့ရိုက်ထည့်လိုက်တာ ਨੇ ကျွန်တော်တို့ကတနင်္လာနေ့ပဲစတယ်တိုးတော်လဲကျွန်တော်တို့ပြပေးမယ် return type က0ကနေ6ထိပဲရှိတယ်เนาะ okay ဟုတ်ပြီကျွန်တော်တို့က17ဆိုရင်တော့ကျွန်တော်တို့1 to 7ပဲတနင်္လာနေ့ကျွန်တော်တို့ကတနင်္ဂနွေပဲเนาะ12ဆိုရင်အင်္ဂါကနေတနင်္လာဖြစ်သွားပြီ73ဆိုရင်ကျွန်တော်တို့ကဗုဒ္ဓဘုရားကနေကျွန်တော်တို့ကအင်္ဂါဖြစ်သွားပြီเนาะနောက်က14ဆိုရင်တော့ကျွန်တော်တို့ကကြာလာပရိကနေဗုဒ္ဓဘုเนาะကြာလာပရိကနေဗုဒ္ဓဘုဆိုတပတ်နော်တပတ်ယူပေးမှာเนาะနောက်တစ်ခုကကျွန်တော်တို့15ဆိုရင်တောက်ကြကနေကြာလာပရိတောက်ကြနေကနေစတယ်နောက်တစ်ပတ်ကြာလာပရိနေ့ထိเนาะနောက်တလက်ကြာလာပရိနေ့ထိ16ဆိုရင်စနေကနေကျွန်တော်တို့တောက်ကြနေထိစိုက်တဲ့ပြင်ဒီလိုသူတက်ဆိုင်ရာကိုကျွန်တော်တို့ထည့်ပေးမှာဖြစ်ပါတယ်။ Okay ဟုတ်ပြီကျွန်တော် formula လေးရေးကြည့်မယ်နော်ကျွန်တော်တို့က weekday formula ရေးမယ်
weekday weekday စပြီးရင်ကျွန်တော်တို့ကဘာကိုရေးမှာလဲဆိုတော့ serial number ဒီကျွန်တော်တို့ဒီမှာထည့်ထားတဲ့ date လေးကိုဆက်လက်မှတ်ပေးလိုက်ပြီးရင်ကျွန်တော်တို့က comma အဲ့တော့ပြီးရင် return type ဒီကျွန်တော်တို့က1ဆိုရင်ရိုက်ထည့်လိုက်1ဆိုတာနဲ့ကျွန်တော်တို့ကအခုအနာကောက်ကြည့်လိုက်နော်1လို့ပြပြီအဲ့တော့25ရက်12လ2020ဒီကျွန်တော်တို့ return type 1ကိုထည့်ထားတာဖြစ်တဲ့အတွက်နော် return ဒီကျွန်တော်တို့1လို့ပြပြီ1ဆိုတာတနင်္ဂနွေနေ့လို့တနင်္ဂနွေနေ့မှာကြာအဲ့တော့ပြက်ကလေးမျိုးသွားကြည့်မယ်โอเคဟုတ်ပြီကျွန်တော်25ရက်ဒီကျွန်တော်ဒီမှာနော်1တနင်္ဂနွေဆိုပြီးတော့ကျွန်တော်ဖော်ပြပေးတာဖြစ်ပါတယ်ဒါကကျွန်တော်တို့ဒီ international ရဲ့အတုံးကျွန်တော်တနင်္ဂနွေတနင်္လာအပတ်ကိုစားလိုက်တာဖြစ်ပါတယ်နော်တနင်္ဂနွေနေ့ဒီရက်တရပတ်ရဲ့အစစနေနေ့ဒီရက်တရပတ်ရဲ့အစောနော်โอเคဟုတ်ပြီအဲ့တော့နောက်တစ်ခုကကျွန်တော်တို့ကမဟုတ်ဘူးကျွန်တော်တို့ဒီမြန်မာပြည်မှာမြန်မာနိုင်ငံမှာကျွန်တော်တို့ဒီတနင်္ဂနွေအစမဟုတ်ဘဲနဲ့တနင်္လာအစယူရဲဆိုပါစို့နော်တနင်္လာအစယူရဲဆိုရင်အခုကျွန်တော်တို့ဒီ25ရက်12လ2020ဒီခုရက်တရပတ်ရဲ့ဘယ်နှစ်ရက်မြောက်နေ့မှာကျွန်တော်တို့ပြနေမှာလဲဆိုပြီးတော့ကျွန်တော်တို့တွက်ကြည့်လို့ရပါတယ်အဲ့တော့ formula ရေးကြည့်မယ်ညီမချင်း weekday function เนาะပြီးရင်ကျွန်တော်တို့ကခု date ကိုယူမယ်ပြီးရင်ကျွန်တော်တို့ return type မှာ2လို့ရိုက်ထည့်ကြည့်2လို့ရိုက်ထည့်ရတာကကျွန်တော်တို့ကတနင်္လာစားတဲ့ရက်တရပတ်အတွက်ပါโอเคကျွန်တော်တို့ကခွန်လို့ကျွန်တော်တို့ကဒီမှာပြနေတယ်25ရက်12လဒီရက်တရပတ်ရဲ့ကျွန်တော်တို့ကဒီခွန်ဆိုတော့ကျွန်တော်တို့တနင်္ဂနွေနေ့ပဲเนาะတနင်္ဂနွေဆိုပြီးတော့ဖော်ပြပေးတယ်အဲ့တော့ကျွန်တော်တို့ပြက်ကလေးကိုတစ်ချက်တော့ကြည့်မယ်25ဒီခွန်เนาะကျွန်တော်တို့ကတနင်္ဂနွေစလိုက်တာမဟုတ်ဘဲနဲ့တနင်္လာနေ့စတာဖြစ်တဲ့အတွက်ဒီ25ရက်နေ့ပါတဲ့ရက်စွဲဒီเนาะကျွန်တော်တို့သူ့ရှေ့ကိုသွားလိုက်တော့เนาะတနင်္လာဒီထဲမှာပါတာ1 2 3 4 5 6 7တကယ်လို့ဆိုကျွန်တော်တို့ကနောက်အပတ်ထဲဆိုမပါတော့ဘူးလေနော်ကျွန်တော်တို့တနင်္လာနေ့ကစခဲ့တာဖြစ်တယ်နောက်တနင်္လာ26ရက်နေ့မှာစတဲ့တနင်္လာဘက်ထဲကျတော့25ရက်မပါတော့အဲ့တော့သူက25ရက်ပါတဲ့ရှေ့ရက်အပတ်ထဲကိုပြန်သွားပြီးဖော်ပြပေးတာဖြစ်တယ်အဲ့တော့ရှေ့ဘက်ထဲကိုပြန်သွားတဲ့အတွက်ရှေ့တနင်္လာထိသွားတာဖြစ်တဲ့အတွက်ဒီမှာသွားကြည့်လိုက်မယ်โอเคဒီထိရောက်တယ်19ရက်နေ့ထိရောက်တယ်အဲ19ဒီကျွန်တော်တို့ကတနင်္လာဖြစ်တဲ့အတွက်ကျွန်တော်တို့1ဆိုပြီးတော့ပြပေးမယ်နော်1 2 3 4 5 6ခု25နေ့ဒီ9ရက်မြောက်နေ့မှာကျွန်တော်တို့ရောက်လာတာဖြစ်ပါတယ်ဒါကကျွန်တော်တို့ဒီယူတဲ့နော်အဖွဲ့အစည်းတွေကနေသတ်မှတ်ထားတဲ့ယူတဲ့ပုံမှန်မူတည်ပြီးတော့ဘယ်နှရက်မြောက်နေ့လဲဆိုတာကိုကျွန်တော်တို့တွက်ထုတ်ပြတာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဒီတင်တန်းနေမှာပေါ့နော်ဒါနားလည်လွယ်အောင်ကျွန်တော်တို့ဒီတွက်ထုတ်ခိုင်းနေတဲ့အခါမျိုးမှာကဲမင်းရက်တရပတ်ကိုဘယ်နှရက်နေ့ဘယ်နေ့စတယ်လို့ဆိုလိုလိုက်ကွာနော်ဘယ်နေ့စတယ်လို့ဆိုလိုလိုက်အဲ့ဒီဟာကိုမင်းတွက်ကြည့်စမ်းဘယ်နှရက်မြောက်နေ့ကြာလာလဲဆိုတာမျိုးကျွန်တော်သိချင်တယ်နော်ကျွန်တော်တို့ဒီတနင်္လာနေ့ကစတဲ့အပတ်ဆို9ရက်မြောက်နေ့မှာရှိမယ်နော်ဆိုကြည့်မယ်လေကျွန်တော်တို့တနင်္လာအင်္ဂါဗုဒ္ဓဖူကြာတာပြီးတောက်ကြစနေတနင်္ဂနွေနောက်ဆုံးတာဒီတနင်္ဂနွေလို့ဆုံးလာတဲ့အတွက်ခွန်ဆိုပြီးဖြစ်ပါတယ်โอเคဟုတ်ပြီအဲ့တော့ကျွန်တော်တို့ကနောက်တစ်ခုက3လို့ရိုက်ထည့်ကြည့်မယ် return type မှာ3โอเคစစ်ဆိုပြီးတော့ပြပေးအဲ့ကောင်က3လို့ရိုက်ထည့်ရင်တော့ကျွန်တော်တို့ကဒီ return number ကနော် return number က0ကနေစပြမှာဖြစ်တဲ့အတွက်တနင်္ဂနွေဆုံးတာဒီ0 1 2 3 4 5 6နော်စစ်မှာဆုံးမယ်ဒီနံပါတ်တွေကိုဖော်ပြပေးမှာဖြစ်တယ်အခုကျွန်တော်တို့ပြပေးမယ်အဖြေကနော်ကျွန်တော်တို့ကဒီတစ်ကနေခွန်အတွင်းမှာပြပေးမယ်နော်ထူးခြားချက်အနေနဲ့နံပါတ် return type 3ဖြစ်ရင်တော့0ကနေ7အတွင်းကိုပြပေးမယ်โอเคဟုတ်ပြီကျွန်တော်ဟာလည်းကျွန်တော်တို့ဒါစမ်းသပ်ကြည့်ပါနော်ကျွန်တော်တို့ညီမချင်းနော် weekday function နောက်ပြီးကျွန်တော်တို့ serial number နော်ရက်စွဲပေါ့ပြီးရင်ကျွန်တော်တို့ return type ဒီ7နော် okay ဒါဆိုရင်တော့ခွန်နော်7ဆိုရင်လည်းကျွန်တော်တို့ကတနင်္လာအစတာတနင်္လာအစရင်တနင်္ဂနွေမှာဆုံးမှာတနင်္ဂနွေမှာဆုံးမှာဆိုတဲ့အတွက်ခွန်ဆိုပြီးပြတော့ဆိုရင်တော့နားလည်သဘောပေါက် okay ဟုတ်ပြီအဲ့တော့ဟို return type ထဲမှာပါတဲ့ကဏ္ဍတွေရိုက်ထည့်ကြည့်မယ်ကွာဘာဖြစ်မှာလဲ okay ရိုက်ထည့်ကြည့်လို့ရတယ်နော်စမ်းသပ်ကြည့်လို့ရတယ် equal weekday weekday serial number ရေးမယ်
ပြီးရတယ်အခု4ဆိုတာမရှိဘူး4ဆိုတာမရှိဘူးရိုက်ထည့်ကြည့်မယ်ကွာကိုသိကြတယ်ရိုက်ထည့်လိုက်အခုလို့ chest none ဆိုပြီးတော့ကျွန်တော်တို့ကဒီဟာဒီစစ်လို့မရဘူးเนาะကျွန်တော်တို့အလုံးမလုံးဘူးဆိုတဲ့အတွက်ကျွန်တော်တို့ကဒီတိုင်းကဏ္ဍပြမပြပဲနဲ့အခုသူရဲ့ဒီ exam ရဲ့ error ကိုပြပေးမှာဖြစ်ပါတယ်ကျွန်တော်တို့ရိုက်ထည့်လိုက်တဲ့ကဏ္ဍဒီသူတို့ရေးထားတဲ့เนาะ code ဒီနေနဲ့မကိုက်ညီဘူးเนาะထုတ်လို့မရဘူးဆိုတာကိုသူပြောပေးတာဖြစ်ပါတယ်โอเคဟုတ်ပြီအဲ့တော့ကျန်တဲ့ဒီ7 73 14 15 16 19ဆိုတဲ့ခဏန်းတွေကိုလည်းကျွန်တော်တို့ရိုက်ထည့်ကြည့်ပါကျွန်တော်တို့ရိုက်ထည့်လိုက်တဲ့အဖြေတွေကเนาะတစ်ကနေခွန်အတွင်းเนาะထူးခြားချက်အနေနဲ့3ကိုရိုက်ထည့်တော့0ကနေ10အတွင်းကိုကျွန်တော်တို့ဖြေထုတ်ပေးမှာဖြစ်ပါတယ်เนาะအဲ့တော့ဟုတ်ပြီကွာကဲရက်ဆွဲပြောင်းကြည့်25ရက်မဟုတ်ဘူးကွာ20နဲ့9ရက်29ရက်နေ့ဒီเนาะကျွန်တော်တို့တနင်္ဂနွေကစတာဖြစ်တဲ့အတွက်เนาะတနင်္ဂနွေတနင်္လာအင်္ဂါဆိုပြီးတော့เนาะ3ကိုဖော်ထုတ်ပြတာဖြစ်ပါတယ်เนาะ28ရက်နေ့ဒီကျွန်တော်တို့ရဲ့ပြက်ကလေးမှာလည်းပဲကျွန်တော်တို့ကအင်္ဂါနေ့ကိုဖော်ပြပြတာဖြစ်ပါတယ်အင်္ဂါရဲ့နံပါတ်ဒီ return type 1မှာ3ဖြစ်ပါတယ်ကျွန်တော်တို့ return type ရဲ့နံပါတ်ပေါ်မူတည်ပြီးတော့သူ့ရဲ့နံပါတ်တွေကပြောင်းလဲသွားမှာဖြစ်ပါတယ်โอเคဒါဆိုရင်တော့မိမိကြားတဲ့ရက်တွေကိုရိုက်ထည့်ကြည့်ပါရိုက်ထည့်လိုက်တာနဲ့ကျွန်တော်တို့ရဲ့ဒီ return result ကလည်းကျွန်တော်တို့ပြောင်းလဲသွားမှာဖြစ်ပါတယ်โอเคဒါကတော့ကျွန်တော်တို့ဒီ weekday ရဲ့ function ဖြစ်ပါတယ်အဲ့တော့အနည်းချုပ်အနေနဲ့ပြောမယ်ဆိုရင် weekday ဆိုတာဘယ်ချိန်မှာသုံးတာလဲเนาะကျွန်တော်တို့ရက်တစ်ပတ်ရဲ့ဘယ်နှစ်ရက်မြောက်နေ့လဲကျွန်တော်တို့သိချင်တဲ့ရက်ဆွဲတစ်ခုကဘယ်ရက်တစ်ပတ်ရဲ့ဘယ်နှစ်ရက်မြောက်နေ့မှာပါဝင်တယ်လဲနံပါတ်ဘယ်လောက်မှာပါဝင်တယ်လဲနံပါတ်တွေဆိုဘယ်နှကြိမ်မြောက်ဘယ်နှရက်မြောက်ပေါ့နော်ဒီတစ်ပတ်ရဲ့ဘယ်နှရက်မြောက်ဆိုတဲ့ဟာမျိုးတွေမှာကျွန်တော်တို့ကဒီ weekday function ကိုအသုံးပြုလို့ရနော်ဘယ်လိုကျွန်တော်တို့ဒီမွေးတက်ဂရိတ်တစ်ခုရှိရပေါ့ဗျာအဲမွေးတက်ဂရိတ်တစ်ခုကကျွန်တော်တို့ဒီရက်တစ်ပတ်ရဲ့ဘယ်နှရက်မြောက်နေ့မှာမွေးလာတာလဲစိုက်တဲ့ပြင်ဒါမျိုးသိချင်တဲ့အခါမှာကျွန်တော်တို့ကအသုံးပြုလို့ရတယ်โอเคဒါဆိုရင်တော့ဒီ weekday function အလုပ်လုပ်ပုံလေးကိုလည်းနားလည်သဘောပေါက်သွားမယ်လို့ထင်ပါတယ်โอเคဒါဆိုရင်တော့ကျွန်တော်ဒီဗီဒီယိုလေးကိုဒီလောက်နဲ့ပဲရနာပါတယ်ဗီဒီယိုဆုံးထိကြည့်ရှုပေးခဲ့ကြတဲ့အတွက်တယောက်ချင်းစီကိုကျေးဇူးတင်ရှိပါတယ် next လိုနေနဲ့ကျွန်တော်ဗီဒီယိုအသစ်တင်နိုင်သိရှိနိုင်ဖို့အတွက်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပြီးထားဖို့ notification ကောင်းကောင်းလေးကိုလည်းနှိပ်ပြီးထားဖို့တောင်းဆိုချင်ပါတယ်